အစာအုပ်စားလုပ်တဲ့စနစ်မှာလက်ရှိဆောင်ရွက်စာလမ်းနဲ့လာလျှောက်တဲ့စနစ်ကနေအွန်လိုင်းစနစ်နဲ့ပြောင်းလဲဆောင်ရွက်သွားမှာဖြစ်ပါတယ်။အဲ့ဒီလိုစောင့်လုပ်ခွင့်လာရောက်လျှောက်ထားသူတွေပုံမှန်အစဉ်ပြေစေဖို့ project တွေကိုကာယကရှင်ကိုယ်တိုင်ဝင်ရောက်ဆောင်ရွက်ခွင့်ရှိတဲ့ register လုပ်ထားတဲ့ engineer ၊ဗိတုကပညာရှင်တွေကိုယ်တိုင်ဝင်ရောက်ဆောင်ရွက်ဖို့အတွက်ဒီစနစ်ကိုရေးဆွဲခဲ့တာဖြစ်ပြီးလာမယ့်ဒီဇင်ဘာလကနေစတင်အသုံးပြုသွားမှာပဲဖြစ်ပါတယ်။အဲ့တော့ဆန်းပြီးတဲ့ခါမှာကျွန်တော်တို့မှန်းဆတာတော့အခုတော့တယ်မှာကျွန်တော်တို့ pilot launch လုပ်ပြီးတဲ့ခါမှာကျွန်တော်တို့ ਨੇ commissioning test လာမယ့်ဒီဇင်ဘာလောက်မှာအပြီးဆောင်ရဖို့စဉ်းစားပါတယ်အခု pilot test လုပ်ရှင်းရနေပြီးတော့ကျွန်တော်တို့ခုနတင်ပြတဲ့ထက်မှာပါပါတယ်ကျွန်တော်တို့ပဲချမ်းရနေပြီးတော့ process ပေါ်မှာပြင်ပေးရမယ့်အချက်တွေရှိလာမယ်နောက်က software ပေါ်မှာပြင်ရမယ့်အချက်တွေရှိလာမယ်နောက်တစ်ခါဒီစနစ်ကိုအသုံးပြုတဲ့ public sector တွေရဲ့ engineer တွေ၊ဗိသုကာတွေနောက်တစ်ခါလုပ်ငန်းလုပ်တဲ့ public sector တွေရဲ့ဆောက်လုပ်ရေးပဲချမ်းလွယ်ချက်တွေရှိဒီပေါ်မှာကျွန်တော်ချုံးမိဖို့တဲ့ထက်ပြင်သွားမှာဖြစ်ပါတယ်ရန်ကုန်မြို့တော်စီမံနာယာယီကော်မတီရဲ့အစအဦးစောက်လုပ်ခွင့်နဲ့ပတ်သက်ပြီး ycdc.globalwithtechnology.com မှာစောက်လုပ်ခွင့်တွေကိုစမ်းသပ်ဆောင်ရွက်ခဲ့တာပါ။အဲ့ဒီ page တဲကိုဝင်ကြည့်လိုက်ရုံနဲ့တည်ဆောက်ခြင်းနဲ့အရွယ်အစားကျန်းကျင်း area ထားရှိရမယ့်အနေအထားနဲ့သုံးမဲ့ပစ္စည်းတွေကိုရိုက်ထည့်လိုက်ရုံနဲ့ low risk, medium risk, high risk စတဲ့ကိုနဲ့အစဉ်ပြေမဲ့ပုံစံထွက်ရှိလာမှာဖြစ်တယ်လို့လည်းပြောပါတယ်။လျှောက်တဲ့စနစ်တွေတိဖို့လိုပါတယ်ဒါကိုတိဖို့အတွက်ကိုအခုတော့ဒီမှာဒီ pilot test မှာပါဝင်ဖို့အတွက် engineer တွေ၊ဗိသုကာတွေဆင်းရုံနဲ့ကောင်စီအသီးသီးကတောင်းပါတယ်သူတို့ကလည်းကျွန်တော်တို့အနေနဲ့ဒီစနစ်ကြီးတစ်ခုလုံး training လုပ်ပေးပြီးဖြစ်ပါတယ်ကျွန်တော်တို့ဝန်ထမ်းတွေပဲအဲ့ဒါကျွန်တော်တို့ဒီ permit system နဲ့မှာပါတာဒီ engineer ဌာနအဆောက်အအုံပါပါတယ်ရေနဲ့တန့်ရှင်းမှုဌာနပါပါတယ်နောက်တစ်ခါရေစည်းရေတာနဲ့ရေစိုးတန့်ရှင်းရေးပါပါတယ်နောက်တစ်ခါကျပတ်ဝန်းကျင်ထိန်းသိမ်းနဲ့တန့်ရှင်းရေးပါပါတယ်ဒါဒီဘဝဌာနတွေဖြစ်ပါတယ်အဲ့ဌာနတွေအနေနဲ့ဒီ system နဲ့မှာပါဝင်တဲ့လူတွေတခါတည်းကျွန်တော်တို့ဒီထက်မှာ training ပေးသွားပါတယ်အစအဦးစောက်လုပ်ခွင့်နဲ့ပတ်သက်ပြီးအရင်လှုပ်ထုံးလုပ်နည်းတွေကိုပုံစံပြောင်းဆောင်ရွက်တာဖြစ်ပြီးဆောင်ရွက်ရမယ့်အစဉ်နဲ့ကုန်ကြမ်းမဲ့ငွေကြေးကိုလည်းဖော်ပြထားသလိုအွန်လိုင်းကသစင်ရှောက်ထားချိန်ကနေငွေပေးချေတဲ့အစဉ်အထိအွန်လိုင်းဘဏ်ကင်းစနစ်နဲ့ပေးသွင်းရမှာပဲဖြစ်ပါတယ်လက်ရှိရန်ကုန်မြို့တော်စီပင်သားရဲကော်မတီကနေအစအဦးစောက်လုပ်ခွင့်နဲ့ပတ်သက်ပြီးတလားကိုအလုံးရေ900ခွင့်ပြုပေးနေတာပဲဖြစ်ပါတယ်ရှင်